အနန္တတကုရှင်ဖျားသခင်ဤနှုတ်ကပတ်တော်များကိုဖတ်ရွတ်ပြခြင်းများဤစာညွန့်ပေါင်းအနှစ်တစ်ထောင်နိုင်ငံတော်ရောက်ရှိလာပြီဖျားသခင်ကဤလူစုများအထက်၌မြည်သည့်အမှုကိုပြီးမြောက်အောင်ဆောင်ရွက်လိမ့်မည်ဟုသည့်အကြောင်းကိုသင်တို့တွေ့မြင်ခဲ့ပြီးပြီလောဖျားသခင်ကအနှစ်တစ်ထောင်နိုင်ငံတော်ထဲ၌ပင်လျင်လူများသည်သူ၏ရှေ့ဆက်ဖွင့်ဆိုချက်များကိုလိုက်လျှောက်ရမည်အနာဂတ်တွင်ဖျားသခင်၏ဖွင့်ဆိုချက်များသည်ကောင်းသောခါနာန်ပြည်၌ရှိသည့်လူများ၏အသက်တာကိုတိုက်ရိုက်လမ်းညွှန်မည်ဟုမိန့်ခဲ့ပါသည်မောရှေသည်တောထဲ၌ရှိနေစဉ်အခါဖျားသခင်ကသူ့ကိုတိုက်ရိုက်လမ်းညွှန်ပြီးစကားပြောခဲ့သည်ဖျားသခင်သည်လူများတာယာဝါပြောဖို့အစာအစာရေနှင့်မန္တမုံများကိုကောင်းငင်ဘုံမှချပေးခဲ့တဲ့ကဲ့သို့ယနေ့တွင်လည်းဖျားသခင်သည်လူများဝဝလင်းလင်းစားဖို့တောက်ဖို့အတွက်အရာများကိုကိုယ်တိုင်ကိုယ်ကျချပေးတဲ့ကဲ့သို့လူများကိုပြစ်တင်ဆုံးမရန်အတွက်လည်းကျိန်ဆိုခြင်းများကိုကိုယ်တိုင်ကိုယ်ကျပေးနေတုံးပင်ဖြစ်သည်ထို့ကြောင့်သူ့အမှု၏အဆင့်တိုင်းသည်ဘုရားသခင်၏ကိုယ်တိုင်ကိုယ်ကျဖော်ဆောင်မှုပင်ဖြစ်သည်ယနေ့လူများကဖြစ်ရမှန်များ၏အဖြစ်အပျက်ကိုမျှော်လင့်တောင့်တကြသည်နမိတ်လက္ခဏာများနှင့်အံ့ဖွယ်သောအမှုများကိုမြင်ကျင်ကြသည်ဘုရားသခင်၏အမှုသည်တိုး၍စစ်မှန်လာသည့်အတွက်ကြောင့်ထိုသို့သောလူများအားလုံးသည်ပြစ်ပယ်ခြင်းခံရနိုင်ပါသည်ဘုရားသခင်သည်ကောင်းငင်ဘုံမှဆင်းသက်လာခဲ့ပြီးဖြစ်သည်ဆိုခြင်းကိုမည်သူမျှမသိကြပါဘုရားသခင်သည်သူတို့အတွက်အစာအစာများနှင့်အာဟာရဖြစ်စေသောအရာများကိုကောင်းငင်ပေါ်မှချပေးနေသည်ဆိုခြင်းအားသူတို့ယခုအထိသတိမမူမိကြသေးပါတကယ်တမ်းတွင်ဘုရားသခင်သည်အမှန်တကယ်တည်ရှိပါသည်ထို့အပြင်လူများမြင်ရောက်နေသောအနှစ်တစ်ထောင်နိုင်ငံတော်နှင့်ပတ်သက်သည့်နှွေးထွေးသောမြင်ကွင်းများသည်လည်းဘုရားသခင်၏ကိုယ်တိုင်ကိုယ်ကျဖွင့်ဆိုချက်များဖြစ်သည်ဤအရာသည်အမှန်တရားဖြစ်ပြီးဤအရာသာလျှင်ကမ္ဘာမြေကြီးပေါ်၌ဖျားသခင်နှင့်အတူအုပ်စိုးခြင်းဖြစ်သည်လောကပေါ်တွင်ဖျားသခင်နှင့်အတူအုပ်စိုးခြင်းဆိုသည်မှာလူစားတိကိုရည်ညွှန်းခြင်းဖြစ်သည်လူစားတိနှင့်မဟုတ်သောသူများသည်
ကဘာကြီးဘော်ကသူများမဟုတ်သည့်အတွက်တတရကောင်းငင်ဘုံကိုတက်ရန်အာယုံထားနေသောထိုလူများသည်အကျိုးမဲ့တသက်ဤကဲ့သို့ပြုနေကြခြင်းဖြစ်သည်တနေ့စัจ java လာတဝန်းလုံးဖျားသခင်ထံပြန်လာသောအခါအာဂါသအနှံ့အပြားမှဖျားသခင်အမှု၏ဗဟိုချက်သည်ဖျားသခင်၏အတန်နောက်ကိုလိုက်လာမည်အခြားတနေရာတွင်တော့ဖျားသခင်၏ဖွင့်ဆိုချက်များကိုရရှိဖို့အချို့လူများကဖုံးခေါ်ကြမည်အချို့လူများကလေရင်ပြန်စီးနှင်းကြမည်အချို့ကလေကိုစီးပြီးပင်လယ်ကိုဖြတ်ကူးကြမည်အချို့သည်လေးစားကိုအသုံးပြုကြမည်လူတိုင်းသည်ချစ်ခင်ကျင်နာကြလိမ့်မည်တန်တခြင်းနှင့်ပြည့်ကြလိမ့်မည်လူတိုင်းသည်ဘုရားသခင်အနားကိုချဉ်းကပ်လာကြမည်ပြီးလျင်ဘုရားသခင်ထံစုယုံလာကြမည်ပြီးလျင်အားလုံးသည်ဖျားသခင်ကိုဝတ်ပြုကြမည်ထိုအရာများအားလုံးသည်ဖျားသခင်၏လှုပ်ဆောင်ချက်များဖြစ်မည်ဤအရာကိုတတိယပါဖျားသခင်သည်အခြားတနေရာ၌နောက်တစ်ကြိမ်မြည်သည့်အခါမျှစတင်တော့မည်မဟုတ်ပေဘုရားသခင်သည်ဤအချက်အားပြည့်စုံစေမည်ဖြစ်သည်စัจ java လာတစ်လျှောက်လုံး၌ရှိသောလူများကိုသူ့ရှေ့မှောက်သို့ပြန်လာစေမည်ပြီးလျင်ကဘာကြီးပေါ်၌ဖျားသခင်ကိုကိုးကွယ်စေမည်အခြားနေရာများ၌ရှိသောသူ၏အမှုသည်ရပ်တန့်သွားမည်ဖြစ်ပြီးလူများသည်မှန်ကန်သောလမ်းခရီးကိုရှာဖွေရန်တွန်းအားပေးခြင်းခံရမည်ဤအရာသည်ယောသပ်ကဲ့သို့ပင်ဖြစ်လိမ့်မည်လူတိုင်းသည်အစားအစာကိုရဖို့သူ့ထံလာကြသည်ပြီးလျင်သူ့ရှေ့၌ဥညွတ်ကြသည်အဘဲကြောင့်ဆိုလျင်သူ၌အစားအစာရှိသောကြောင့်ဖြစ်သည်ငတ်မို့ခေါင်းမခြင်းမှကင်းလွတ်ဖို့လူများသည်မှန်သောလမ်းခရီးကိုရှာဖွေရန်တွန်းအားပေးခြင်းခံရမည်ဘာသာရေးအတိုင်းဝိုင်းကြီးတစ်ခုလုံးသည်ပြင်းထန်သောငတ်မို့ခေါင်းမခြင်းဒဏ်ကိုခံနေရပြီးယနေ့ကာလ၏ဖျားသခင်တပါးတည်းသာလျင်အသက်ဆိုင်ရည်တွင်ဖြစ်ခါလူများကိုဝမ်းမြောက်ခြင်းများထောက်ပံ့ပေးနေပြီးရေမပြတ်သောစမ်းရည်တွင်ကိုလည်းပိုင်ဆိုင်ထားသည်လူများသည်သူ့ထံလာပြီးသူ့ကိုမိခိုကြလိမ့်မည်ထိုအချိန်သည်ဘုရားသခင်မှသူ၏လှုပ်ဆောင်ချက်များကိုဖော်ပြမိအချိန်မှာဖြစ်လိမ့်မည်ဘုရားသခင်သည်ဖုံးထင်ရှားခြင်းရှိလိမ့်မည်စัจ java လာတစ်လျှောက်မှလူများအားလုံးသည်ဤသာမညလူသားကို
ဝတ်ပြုကိုးကွယ်ကြလိမ့်မည်ဤအရာသည်ဘုရားသခင်ဖုံးတော်ဤနေ့ရက်ပင်မဟုတ်ပေလောတနေ့အသက်ကြီးသောသင်းအုပ်ဆရာများကအသက်ဆန်းရည်တွင်းမှရေကိုရှာဖွေဖို့ကျေးနမ်းများပို့ကြမည်သူတို့သည်အသက်အရွယ်ကြီးရင်လာကြလိမ့်မည်သို့သောသူတို့အထင်မြင်သေးခဲ့သောလူသားကိုဝတ်ပြုကိုးကွယ်ဖို့လာကြလိမ့်မည်သူတို့နှုတ်များကဝန်ခံကြလိမ့်မည်သူတို့နှလုံးသားများသည်ယုံကြည်လာကြမည်ထို့သို့ဆိုသောဤအရာသည်နမိတ်လက္ခဏာအံ့ဩဖွယ်ရာပင်မဟုတ်ပေလောနိုင်ငံတော်တစ်ဝန်းလုံးဝမ်းမြောက်သည့်အချိန်သည်ဘုရားသခင်ဖုံးတော်ဤနေ့ရက်ဖြစ်သည်သင်တို့ထံလာပြီးဘုရားသခင်ဤတည်င်းကောင်းများကိုခံယူသောသူတိုင်းသည်ဘုရားသခင်ဤကောင်းကြီးပေးခြင်းကိုခံရမည်ဤတိုင်းနိုင်ငံများနှင့်ဤလူများသည်ဘုရားသခင်ဤကောင်းကြီးနှင့်ဂရုစိုက်ခြင်းကိုခံရလိမ့်မည်အနာဂတ်ဤဥတီချက်များကဤအရာများဖြစ်လိမ့်မည်ဘုရားသခင်ဤနှုတ်မှဖွင့်ဆိုချက်များကိုရရှိသူများသည်လောက၌ရှောက်လန်းဖို့လမ်းကိုရရှိလိမ့်မည်စီးပွားရေးသမားများဖြစ်စေသို့မဟုတ်သိပ္ပံပညာရှင်များဖြစ်စေသို့မဟုတ်ပညာသင်ကြားပေးသူများဖြစ်စေသို့မဟုတ်စက်ရုံအလုပ်ရုံပိုင်ရှင်များဖြစ်စေဘုရားသခင်ဤနှုတ်ကပတ်တော်များမရှိသောသူသည်ရှည်လန်းတလန်းလှမ်းဖို့ပင်အခက်အခဲများဖြစ်မည်ဖြစ်ပြီးမှန်ကန်သောလမ်းခရီးကိုရှာဖွေဖို့တွန်းအားပေးခြင်းခံရမည်တမန်တရားနှင့်အတူဆိုပါကလောကတစ်ခွင်လုံးကိုရှောက်လန်းနိုင်မည်ဖြစ်ပြီးတမန်တရားမပါဘူးဆိုလျင်မြည်သည့်နေရာကိုမျှရောက်မည်မဟုတ်ဟူသည့်အရာမှာထိုအရာကိုဆိုလိုခြင်းဖြစ်သည်အမှန်တရားများမှာဤသို့ဖြစ်သည်ဘုရားသခင်မှာစัจ java လာတဝန်းလုံးကိုအမိန့်ပေးဖို့နှင့်လူသားမျိုးနွယ်ကိုသိမ့်ပိုက်အုပ်စိုးဖို့ရန်အတွက်လမ်းခရီးဆိုလိုသည်မှာသူဤနှုတ်ကပတ်တော်အားလုံးဖြစ်သည်ကိုအသုံးပြုမည်ဖြစ်သည်လူသားများသည်ဘုရားသခင်ဤအမှုပြုခြင်းထဲမှကြီးမားသောအလှည့်အပြောင်းများကိုသာအမြဲမျှော်လင့်ကြသည်ပွင့်ပွင့်လင်းလင်းပြောရလျင်ဘုရားသခင်သည်နှုတ်ကပတ်တော်များမှတဆင့်လူများကိုထိန်းချုပ်ခြင်းဖြစ်သည်သင်ဆန္ဒရှိသည်ဖြစ်စေမရှိသည်ဖြစ်စေသူမိန်သည့်အတိုင်းပင်လုပ်ကိုလုပ်ရမည်ဖြစ်သည်ဤသည်မှာဓမ္မဒိဋ္ဌံကြသောအချက်တစ်ချက်ဖြစ်ပြီးဤအရာကိုအားလုံးနာခံရမည်ထို့ကြောင့်ဤအရာသည်ရှောင်လွှဲ၍မရသောအရာလည်းဖြစ်သည်အားလုံးမှသိရှိပြီးသားလည်းဖြစ်သည်တန်ရှင်းသောဝိညာဉ်တော်သည်လူများကိုခံစားချက်တစ်ခုပေး၏ဖယားသခင်၏
နှုတ်ကပတ်တော်များကိုမရရှိသူများသည်ဗလာနတ္တိကိုခံစားနေရခြင်းတွင်ဖျားသခင်၏နှုတ်ကပတ်တော်များကိုဖတ်ပြီးသောလူတို့၏နှလုံးသားမှာတော့ကြည်ကြည်ခိုင်မြဲမှုရှိပြီးငြိမ်သက်ခြင်းရလာသည်ဤအရာသည်ဘုရားသခင်နှုတ်ကပတ်တော်များ၏တကိုးဖြစ်သည်လူများသည်ထိုနှုတ်ကပတ်တော်များကိုဖတ်ရှုရမည်ဤအရာများကိုဖတ်ရှုပြီးသောနောက်မှာအာဟာရပြည့်ဝလာသည်နှုတ်ကပတ်တော်မပါဘဲဘာမှမလုပ်နိုင်ပြီဤအရာသည်လူတို့ဘိန်းရှုသည့်အခါကဲ့သို့ပင်ဖြစ်သည်နှုတ်ကပတ်တော်သည်သူတို့ကိုခွန်အားပေးသည်နှုတ်ကပတ်တော်မရှိလျင်သူတို့စိတ်ဓာတ်ကျလာသည်ခွန်အားမရှိတော့ကြဤအရာသည်ယနေ့လူများကြား၌ဖြစ်တတ်မှုပင်ဖြစ်သည်ဘုရားသခင်၏နှုတ်ကပတ်တော်များကိုဖတ်ရှုခြင်းသည်လူများကိုခွန်အားဖြစ်စေသည်အကယ်၍မဖတ်လျင်ပင်ပန်းနွမ်းနယ်သလိုခံစားရပြီးဖတ်လိုက်သည်နှင့်လူမမာကတင်ပေါ်မှချက်ချင်းကိုထလာနိုင်မည်ဤအရာသည်ဖျားသခင်နှုတ်ကပတ်တော်ကဘာမြေကြီးပေါ်၌အုပ်စိုးခြင်း၏အဓိပ္ပာယ်ဖြစ်သည်အချို့ကဖျားသခင်၏အမှု၌ညီးငွေ့လာသည်သို့မဟုတ်အချို့ကတော့ထွက်ခွာခြင်းကြသည်သို့တော်လည်းပဲသူတို့သည်ဖျားသခင်၏နှုတ်ကပတ်တော်များကိုစွန့်ခွာမသွားနိုင်ကြသူတို့သည်မြည်မျှပင်အားနည်းနေသည်ဖြစ်စေအသက်ရှင်ဖို့ရန်အတွက်ဖျားသခင်၏နှုတ်ကပတ်တော်များအပေါ်မှာမိခိုနေရပါသည်မြည်မျှထိပုံကန်တက်နေပါစေဖျားသခင်၏နှုတ်ကပတ်တော်များကိုစွန့်ခွာဖို့သူတို့မဝင့်ရဲကြပါဖျားသခင်၏နှုတ်ကပတ်တော်များသည်သူတို့၏တကိုးကိုအေကန်အမှန်ပြသသောအချိန်သည်ဖျားသခင်အုပ်စိုးခြင်းနှင့်တကိုးကိုကိုင်ဝင့်သောအချိန်လည်းဖြစ်ပြီးဤသို့ဖျားသခင်ကအမှုတော်ဆောင်ရွက်သည်စင်စစ်မှာကဤအရာသည်ဖျားသခင်အမှုပြုသည့်နီလန်းဖြစ်ပြီးမိသူတဦးတယောက်မှထိုအရာကိုမစွန့်ခွာနိုင်ပေဖျားသခင်၏နှုတ်ကပတ်တော်များသည်မရေမတွက်နိုင်သောအိမ်တိုင်းစီပြန့်နှံ့သွားလိမ့်မည်လူတိုင်းကသိလာမည်ထို့နောက်မှသူ့အမှုသည်စัจ java လာတခွင်လုံးကိုပြန့်နှံ့သွားပါလိမ့်မည်ပြောရမည်ဆိုလျင်အကယ်၍ဖျားသခင်၏အမှုသည်စัจ java လာတခွင်လုံးကိုပြန့်နှံ့စေဖို့ရန်ဆိုလျင်သူ၏နှုတ်ကပတ်တော်များသည်လည်းပြန့်နှံ့ရမည်ဖြစ်သည်ဖျားသခင်၏ဘုန်းတော်နေ့ရက်ရောက်လာသောအခါတွင်ဖျားသခင်၏နှုတ်ကပတ်တော်များသည်တကိုးနှင့်အာဏာများကိုပြသလာပါမည်ရှေးအတီတေမှစပြီးယနေ့တိုင်းညွှန်ကြားခဲ့သောဖျားသခင်၏နှုတ်ကပတ်တော်
အခွန်တိုင်းသည်ပြည့်စုံပြီးအမှန်တကယ်ဖြစ်လာပါမည်ဤနည်းအားဖြင့်ဘုရားသခင်၏ဘုန်းတော်သည်ကမ္ဘာပေါ်တွင်ထင်ရှားမည်ဖြစ်ပြီးပြောရမည်ဆိုလျင်သူ၏နှုတ်ကပတ်တော်များသည်ကမ္ဘာကြီးကိုအုပ်စိုးလိမ့်မည်ဖြစ်သည်ဆိုသွမ်းသောသူအားလုံးသည်ဘုရားသခင်၏နှုတ်ထဲကနှုတ်ကပတ်တော်များ၏ပြစ်တင်ဆုံးမခြင်းကိုခံရမည်ဖြောင့်မတ်သောသူအားလုံးသည်လည်းဘုရားသခင်၏နှုတ်ထဲကနှုတ်ကပတ်တော်များအားဖြင့်ကောင်းကြီးပေးခံရမည်ဖြစ်တဲ့ကဲ့သို့အရာအားလုံးသည်ဘုရားသခင်၏နှုတ်ထဲကနှုတ်ကပတ်တော်များအားဖြင့်တည်ထောင်ခြင်းကိုခံရပြီးမြောက်အောင်ပြုခြင်းခံရမည်နမိတ်လက္ခဏာနှင့်အံ့ဘွယ်အမှုများကိုပြသမည်မဟုတ်ဘဲအရာအားလုံးသည်သူ၏နှုတ်ကပတ်တော်များအားဖြင့်ပြည့်စုံမည်ဖြစ်ပြီးသူ၏နှုတ်ကပတ်တော်များသည်ဤအချက်အလက်များကိုဖန်တီးပေးမည်ဖြစ်သည်လူကြီးဖြစ်စေလူငယ်ဖြစ်စေအမျိုးသားဖြစ်စေအမျိုးသမီးဖြစ်စေအသက်ကြီးသူဖြစ်စေအသက်ငယ်သူဖြစ်စေကမ္ဘာပေါ်မှာရှိနေသောလူများအားလုံးသည်ဘုရားသခင်၏နှုတ်ကပတ်တော်များအောက်၌ကျိုးနွံနှိမ့်ချကြပြီးဘုရားသခင်၏နှုတ်ကပတ်တော်များကိုချီးမြှောက်ကြလိမ့်မည်ဘုရားသခင်၏နှုတ်ကပတ်တော်များသည်လူဇာတိထဲ၌ပေါ်လာမည်ဖြစ်ပြီးလောကလူများစီထင်ရှားစွာအသက်ပါပါနှင့်ပေါ်လာမည်ဖြစ်သည်ဘုရားသခင်၏နှုတ်ကပတ်တော်သည်လူဇာတိအဖြစ်ကိုခံယူရန်ဆိုသည်မှာဤအရာကိုဆိုလိုပါသည်ဘုရားသခင်ကကဘာကြီးထဲကိုကြွလာခြင်းသည်နှုတ်ကပတ်တော်သည်လူဇာတိကိုခံယူသည်ဟူသောအချက်ကိုကနဦးပြည့်စုံစေဖို့ဖြစ်ပြီးပြောရမည်ဆိုလျင်ဘုရားသခင်ကြွလာခြင်းသည်သူ၏နှုတ်ကပတ်တော်များကိုဓမ္မဟောင်းထဲကမောရှေအချိန်ကဲ့သို့ဘုရားသခင်သည်ကောင်းကင်မှဓာတ်ရိုက်စကားပြောခြင်းမျိုးမဟုတ်ဘဲလူဇာတိထဲမှထုတ်ဖော်ရန်ပင်ဖြစ်သည်ထို့နောက်သူ၏နှုတ်ကပတ်တော်တိုင်းသည်နှစ်တစ်ထောင်နိုင်ငံတော်ကာလတွင်ပြည့်စုံမည်ဖြစ်သည်ထိုနှုတ်ကပတ်တော်များသည်လူများ၏မျက်လုံးများရှိတွင်မြင်တွေ့နိုင်သောအချက်အလက်များဖြစ်လာလိမ့်မည်ဖြစ်ပြီးလူများသည်ထိုအရာများကိုခြားနာခြင်းစိုးစင်းများမရှိဘဲသူတို့၏ကိုယ်ပိုင်မျက်လုံးများကိုအသုံးပြုကာရှုမြင်ရကြလိမ့်မည်ဖြစ်သည်ဤအရာသည်ဘုရားသခင်လူဇာတိကိုခံယူခြင်း၏အမြင့်ဆုံးအဓိပ္ပာယ်ဖြစ်သည်ပြောရမည်ဆိုလျင်ဝိညာဉ်တော်၏အမှုသည်လူဇာတိမှတဆင့်နှုတ်ကပတ်တော်များမှတဆင့်ပြည့်စုံလာခြင်းဖြစ်သည်ဤအရာသည်နှုတ်ကပတ်တော်သည်လူဇာတိကိုခံယူသည်နှင့်နှုတ်ကပတ်တော်သည်လူဇာတိ၌ပေါ်လာ၏တို့၏စစ်မှန်သောအဓိပ္ပာယ်ပင်ဖြစ်သည်ဘု
ယားသခင်တပါးတည်းသာဝိညာဉ်တော်၏အလိုကိုပြောနိုင်ပြီးလူစားတိထဲ၌ရှိသောဖယားသခင်ကသာဝိညာဉ်တော်ကိုစားပြောနိုင်သည်ဖယားသခင်၏နှုတ်ကပတ်တော်များကသာဖယားသခင်၏လူစားတိခံယူခြင်း၌ပေါ်လွင်စေပြီးလူတိုင်းကထိုအရာများ၏လမ်းညွှန်မှုကိုခံရသည်လူတိုင်းကဤနယ်ပယ်အတွင်းမှသာရှိနေရပြီးမည်သူကမှလွတ်ငြိမ်းခွင့်မရပါဤဖွင့်ဆိုချက်များမှသာလူများသည်တိလာကြရခြင်းဖြစ်ပြီးဤနီးလန်းနှင့်မရသောသူများသည်အကယ်၍သူတို့သာကောင်းငင်မှဖွင့်ဆိုချက်များရနိုင်သည်ဟုယုံကြည်နေလျင်စိတ်ကူးနှင့်ယူနေကြခြင်းဖြစ်သည်လူအားလုံးကိုယုံကြည်အောင်ပြုခြင်းမှာဖယားသခင်၏လူစားတိခံယူခြင်းမှာဖော်ပြထားသောအခွင့်အာဏာဖြစ်သည်ကြီးညိုထိုက်သောပညာရှင်များနှင့်ဘာသာရေးခေါင်းဆောင်များပင်လျင်ဤနှုတ်ကပတ်တော်များကိုမပြောပြနိုင်ပါသူတို့အားလုံးသည်ထိုနှုတ်ကပတ်တော်များအောက်၌ကျိုးနွန်အပ်နိုင်ရမည်မဟုတ်လျင်မည်သူမှနောက်တစ်ဆင့်ကိုတက်လှမ်းနိုင်မည်မဟုတ်ပေဘုရားသခင်သည်စัจ java လာကိုအောင်နိုင်ဖို့နှုတ်ကပတ်တော်များကိုအသုံးပြုပါလိမ့်မည်ဤအရာများကိုသူခံယူထားသောလူစားတိနှင့်လှုပ်ဆောင်မည်မဟုတ်ဘဲစัจ java လာတစ်လျှောက်လုံးမှာရှိနေသောလူအားလုံးကိုသိမ့်ပိုက်အောင်နိုင်ဖို့ဖယားသခင်၏နှုတ်ကထွက်လာပြီးလူစားတိခံယူသောဖွင့်ဆိုချက်များအားဖြင့်လှုပ်ဆောင်မည်ဖြစ်သည်ဤအရာသာနှုတ်ကပတ်တော်သည်လူစားတိကိုခံယူခြင်းဖြစ်ပြီးဤအရာသာလူစားတိ၌နှုတ်ကပတ်တော်ပေါ်လာခြင်းဖြစ်သည်ဤအရာသည်လူများအတွက်ဆိုလျင်ဖယားသခင်ကလှုပ်ဆောင်မှုများစွာမလုပ်ခဲဟုထင်ရတဲ့ကဲ့သို့ဖြစ်နေတော်လဲလူများနှံ့နှံ့ဆက်ဆက်ယုံကြည်ဖို့နှင့်ကြောက်ရွံ့ယိုသေးဖို့ဖယားသခင်ကသူ၏နှုတ်ကပတ်တော်များကိုမွတ်ဆိုယုံပဲရှိပါသည်အချက်လက်များမရှိလျင်လူများသည်အော်ဟစ်ကြွေးကြော်ကြမည်ဖြစ်ပြီးဖယားသခင်၏နှုတ်ကပတ်တော်များနှင့်သာဆိုလျင်သူတို့စိတ်ငြိမ်ကြသွားမည်ဖြစ်သည်ဖယားသခင်သည်ဤအရာများကိုအမှန်ပြည့်စုံစေမည်ဖြစ်သည်အဘဲကြောင့်ဆိုလျင်ဤအရာသည်သူ၏ရေရှည်စီမံကိန်းဖြစ်သောနှုတ်ကပတ်တော်ဤလောကကိုရောက်ရှိခြင်းအားအကောင့်ထဲပေါ်ခြင်းဖြစ်သောကြောင့်ဖြစ်သည်အမှန်တကယ်မှာအနှစ်တစ်ထောင်နိုင်ငံတော်ကဘာပေါ်သို့ရောက်ရှိလာခြင်းသည်ဘုရားသခင်၏နှုတ်ကပတ်တော်များကဘာသို့ရောက်ရှိခြင်းပင်ဖြစ်သည်ဟူသည့်ကိစ္စကိုငါရှင်းပြစရာမလိုပါကောင်းငင်ကဆင်းသက်လာသောဂျေရုရှလင်သို့ဆိုသည်မှာလူများ၏ပြုမှုလှုပ်ဆောင်ချက်အားလုံးအတွင်းအကျဆုံးသော
တွေးအားလုံးထဲမှာအတူရှိရန်နှင့်လူများထဲမှာရှင်သန်ရန်ဖရာသခင်ဤနှုတ်ကပတ်တော်များရောက်ရှိလာခြင်းပင်ဖြစ်သည်ဤအရာသည်လည်းဖရာသခင်ပြည့်စုံစေလိမ့်မည်ဆိုသောအချက်နှင့်အနှစ်1000နိုင်ငံတော်၏အံ့ဩဖွယ်မြင်ကွင်းများဖြစ်သည်ဖရာသခင်ချမှတ်ထားသောအစီအစဉ်သည်ဤအတိုင်းဖြစ်သည်သူ၏နှုတ်ကပတ်တော်များသည်ကဘာပေါ်မှာနှစ်1000ကြာအောင်ပေါ်လာမည်သူ၏လှုပ်ဆောင်ချက်များအားလုံးကိုထိုအရာများကပေါ်လွင်ထင်ရှားစေပြီးကဘာပေါ်ကသူ၏အမှုများအားလုံးကိုပြီးစီးစေမည်ထို့နောက်တွင်ကလူသားမျိုးနွယ်ဤအဆင့်သည်ဤကုန်းအဆုံးပိုင်းကိုရောက်လာမည်ဖြစ်သည်